ကျင်းလို့ရောပြတ်တာမရှိစေဘူးခင်ဗျာဟုတ်တယ်အမေရောက်လာအမအောင်ချစ်လို့အဲရောင်းအောင်မရောက်လာပဲလို့လေးစိတ်ကလေးရနေဆိုက်ဆိုက်ချင်အမြန်ပြင်ဆင်ပြီးတော့ထွက်လာဟိုရိုးရိုးလေးနဲ့အေးအေးကြဲကြဲလေးစကားပြောရလဲနူးနူးညံ့ညံ့ညင်ညင်တတလေးပေါ့နော်အဲ့လိုနဲ့စိုးလို့တော့မဟုတ်ဘူးအမြန်ပြောရအမအောင်ချလိုက်လို့ရှင်လို့အဲ့လိုအမြန်အေးချင်နူးရွာပြီးကိုရီကြတော့အရင်ဟိုမင်းသမီးသာပြောတာအဲ့
အခုအမဖိတ်လို့လေအခုပွဲရနေပြီးတော့လေးစိတ်ကနေတန်းပြီးတော့အပြန်ပြင်ဆင်ပြီးတော့လာလိုက်ပါတော့နော်ခဏမှလေးရင်စိုက်တာလေဆိုပွဲရနေပြီးတော့တောင်ကြီးပွဲရနေလို့အခုဒီလိုလာလိုက်အခုတော့ဆရာတော့အခုရေးရတခြားပွဲတခြားပွဲတွေရပြီးတော့ရိုက်ကူးရေးလေးတစ်ချက်ကြီးရလောက်ဖြစ်နေပါရဲ့ရှင့်ဟုတ်ကဲ့ဟုတ်တယ်အမီရောက်လာအမအောင်ချစ်လို့အဲရောက်အောင်မီအောင်လာမယ်လို့လေးစိတ်ကလေးရနေဆိုက်ဆိုက်ချင်အပြန်ပြင်ဆင်ပြီးတော့ထွက်လာနှစ်နာရီမှလေးရင်စိုက်တာဒီပွဲကို၃နာရီဝယ်အမီရောက်လာခဲ့ဟုတ်ကဲ့ရှင့်ကွာ digital case ဆိုရဲခါကြတော့ဟိုအရန်ကို trend ဖြစ်နေတာပေါ့နော်အပြည့်သက်တွေကိုယ်တိုင်ကလည်းအရန်ပေါ့နော်ဒီ digital platform ကိုအရန်အားပေးလာကြရယ်ပေါ့နော်အဲဆိုတော့ online cinema ဖြစ်တဲ့အတွက်ဟိုအပြင်မထွက်ချင်တဲ့သူတွေအိမ်မှာပဲရုပ်ရှင်ကြည့်နေကြည့်ချင်တဲ့သူတွေအတွက်တော့အရန်အဆင်ပြေတယ်ပေါ့အဲအမကဒီလိုမျိုးလေးလောက်တာကိုအရန်လည်းဂုဏ်ယူဝမ်းသာမိပါရဲ့ရှင့်ဟုတ်ကဲ့ဟုတ်နောက်ပိုင်းတော့ဟိုလက်တွဲသွားပါပါဟုတ်မားတယ်လေမားနေရငယ်အရင်ထဲကဟိုးအရင်ထဲကခင်တယ်ပေါ့နော်အဟိုဟာအခုအမဒီလို application မိတ်ဆက်တဲ့ခါကျတော့ပြီလာပြီးတော့ဟိုအေးစားဆောင်ပြီးပို့ပါတယ်အားဝန်သားစွာနဲ့ support လုပ်တာပါရှင့်ပြီးတော့ဒီလို online cinema တွေပေါ်လာတဲ့အတွက်ပေါ့နော်ဒီဟို digital platform ကလည်းအရန်ပို့ပြီးတော့ဟိုလောလောဆယ်မှာတော့အောင်မြင်လာလဲတွေ့ရပါတယ်အရန် trend ဖြစ်လာလဲတွေ့ရပါတယ်အမလည်းအများကြီးအောင်မြင်ပါစေအဲ့လိုဆုတောင်းပေးပါတယ်ရှင်အမအတွက်လည်းအများကြီးကုန်ယူပါတယ်ရှင်ဟုတ်မန်ငွေတီရလေးဟိုတွေ့တိုင်းလေးအများနဲ့အေးချမ်းပြီးတော့လေဟိုရိုးရိုးလေးနဲ့အေးအေးချမ်းချမ်းလေးစကားပြောရင်လည်းနူးနူးညံ့ညံ့ညင်ညင်တတလေးပေါ့နော်လဲနေစလို့လို့တော့မဟုတ်ပါအများနဲ့ပြောရင်အမကိုကြည့်လိုက်လို့ရှင်လို့အဲ့လိုအများအေးချမ်းနူးရွားပြီးကိုရီကျတော့အရန်ကိုမင်းသမီးသာပြောတာအဲ့လိုမနှူးရနေလို့စကားပြောလို့ရှိရင်အဲ့လိုပွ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 လင်းလင်းပဲအဲ့လိုဟုတ်ကဲ့အဲ့လိုစကားပြောလို့ရှိရင်အဲ့လိုနည်းနည်းနှူးရမနေဘူးပေါ့နော်အမကိုကြည့်လိုက်ရင်အမြဲအမြဲအေးချမ်းပြီးနှူးရလိုက်တာပေါ့နော်စိတ်ထားလည်းအရန်ကောင်းတယ်အာစိတ်ထားလည်းအရန်ကောင်းတယ်ပေါ့နော်အမကအခုလိုမျိုးဒီလိုမျိုးလေးလုပ်တော့ဆိုတော့အရန်ဝမ်းသာဝမ်းသာပြီးတာပေါ့အမကတော့လေအရန်ရင်ကျက်တည်ငြိမ်ပြီးတော့အရန်ပေါ့နော်စိတ်ထားလေးကိုအရန်ထားတတ်တယ်အရန်ရင်ကျက်တယ်လို့မြင်မိပါတယ်ရှင့်အခုပထမဦးဆုံးဒီလိုမျိုး application လုပ်တဲ့အချိန်မှာလဲပေါ့နော်အမရဲ့စီးပွားရေးဟိုလုပ်တဲ့ပုံစံလေးရေဒီလိုမျိုးပေါ့နော်ဒီရုပ်ရှင်လောကလောကအတွက်ဒီလို application တွေလုပ်တာလေးမြင်ရတော့လေဟိုအမကိုလေလေးစားမိပါဟုတ်အားလေအားကြပါရဲ့လို့ဒီ application မှာပြသမယ်ရုပ်ရှင်စကားတွေကိုလေးဆက်စပ်ပေးမယ်အစီအစဉ်များပါဝင်ပါတယ်ထပ်မံပြီးတော့လေကျွန်တော်တို့ live stream ဆုံးမနေတဲ့ဒါပါတစ်ချက်လုံးမှာဟုတ်ကဲ့အခုဆိုရင်ဟို digital platform ကအရန်ကိုပေါ့နော်ဟိုပြည်သက်တရားလည်းအရန်အားရစရာကောင်းနေပြီအရန်လည်း trend ဖြစ်လာပြီပေါ့နော်ကြည့်ကြရဲအဲ့တော့အခုလို digital platform မှာအခုလို application တခုထပ်ပြီးတော့ပေါ်ပေါက်လာရတဲ့အတွက်လည်းသူတို့ရုပ်ရှင်လောကသားတွေကတော့အရန်ကုန်ယူရပါတယ်ပြီးတော့ဟိုရုပ်ရှင်ချစ်တဲ့ပြည်သက်တွေအနေနဲ့ကလည်းဟိုနောက်ထပ်ကြည့်စရာနေရာတခုထပ်ပြီးတော့တိုးတာပေါ့နော်ပြီးတော့တကယ်ဟို quality ကောင်းတဲ့ကားတွေကိုလည်းဒါရုပ်ရှင်ရုံမှာသွားကြည့်စရာမလိုဘဲနဲ့ဟိုကိုအပြင်မထွက်ချင်တဲ့လူတွေအပြင်မထွက်အားတဲ့သူတွေအတွက်လည်းအိမ်မှာပဲဟိုရုပ်ရှင်ရုံလိုမျိုးကြည့်လို့ရတာဖြစ်တဲ့အတွက်အရန်ကိုအဆင်ပြေတာပေါ့နော်